လဲကူဘယ်လေးမဟုတ်ပါဘူးเนาะတမ်းမြူစီကမောင်ငယ်ဘယ်လေးပါเนาะဘလိုဘလိုဝါဝကိုစဉ်းစားမကြည့်ရတော့ဘာလဲကင်ကင်မလာခြေလုံးထိွာဒီကံပြီးပါတော့ကင်မရာလေးတစ်ချက်တုတ်နေလို့ပါမဟုတ်ဘူးကင်မရာတော်ွားတယ်ဘယ်လိုပြောတာလဲလိုင်းမကောဘူးကြည့်ရတာဘလို့နေလဲမသိဘူးဗျချက်တော့ပြန်ပြောပေးပါဦးเนาะဒီဘက်မှာတအားဝါးနေတယ်ပါအစဉ်ပြေသွားပြီကျေးဇူးပါเนาะဟုတ်ကဲ့ပါကိုဟုတ်ကဲ့ပါဟုတ်ပြန်အစဉ်ပြေသွားလားမသိပါဘူးကပွဲပြီးရင်တော့မစီလာဝနလာကုံမောက်တူရီစိတ်နှစ်သုံးပွဲလေးရှိပါရဲ့နော်ဟာကြီးအဲဘူအရောဆိုင်းတိုင်းပွဲမှာတော့ဒီမောင်ကြီးကိုလေးလို့မျိုးစက်တက်နေတာတွေ့မြင်တယ်လေဘရော့ကောင်းပါရဲ့ညာမတ်3 1မှာနော်3 1မှာကျွန်တော်လေအချက်ပြလာနေဘယ်လေးရော3 W ဘုရားရေကျေးဇူးတင်ပါတော့ဗီဗီယာနေလည်းတစ်မျိုးပြီးတစ်မျိုးပြီးပြောင်းထားတာပါ
ตรีวามาไปเนาะโอเคป่ะไลน์ยาวอ่ะเนาะครับเชฟ1 3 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 1 3เราเยอะสูงเยอะพี่ว่าเลยนะแต่ตัวไปเนาะมาฟูว่ามาเนาะวีตัวไปแม่ไฟว่ามาเนาะกับลูฟโรตโลมี่ต่อไปเนาะมา25ဘလူးဘရော့နောက်တစ်လုံးထပ်မိသွားပါပြီเนาะမတ်45ဖြစ်သွားပါเนาะ KG လေးမွားတော့ပါဘူးเนาะကျွန်တော်အခြားဖုံးတစ်လုံးနဲ့ကြည့်ရတာအဆင်ပြေပါတယ်เนาะခြားလူတွေကြည့်ရတာအဆင်ပြေလားမသိဘူးကဘလူးဘရော့ဇက်တိုက်မိသွားပါတယ်ဗျာအမတ်25 off ဖြစ်သွားပါပြီเนาะဇက်တိုက်မိသွားပါเนาะအမစစ်ဖိုက်ဖြစ်သွားပါပြီနော်စစ်ဖိုက်ကတိုင်းဟောပါဘူးဒီရတော့နားနေရမှာဒီနေ့ဒီမှာစတွေ့တဲ့အတွက်ဝဲချုံမှုတွေတော့ရှိနေရတယ်ဗျာနော်ဒီကျဲဝဲမှုတွေကတော့ဆက်ပြီးတော့အရင်ကတော့ဒီရတော့တိုင်းညာဝင်နေတဲ့ဘောင်းတွေကိုတွေ့ရတာပေါ့သူရဲ့โอเคคุณยิ่งใจกับลูกตัวไม่มาปาบาเลยเนาะไลน์อ่ะบลูขึ้นอ่ะเนาะไลน์อ่ะโอเคเซฟอ่ะเนาะเซฟโอ้มาเอมะกาวฉีดไปเลยฉีดตัวไปเนาะไลน์เซฟว่ะมันเซฟโอ้ว่ะเนาะโอ้เซฟโอ้ว่ะเนาะเซฟโอ้ว่ะสายวันนาเกโอเคป่ะเข้าไปแล้วตัดไปမျိုးเลยยิงจ้าอกูตลอดตะชาพ้องเนี่ยจี้อ่ะไม่ว้าหรอกนะอกูว้าเนี่ยว้าหึว้าจริงอ่ะซาวมาเนาะไปYeah.
ဒီဘက်ဖုန်းလေကြည့်တာမဝါပါဘူးတော့ကို76ပါတော့ဆိုတော့အစ်တော်ကတော့တမန်နေနောက်ကနေလိုက်ပြီးတော့ကားလာပြင်နေတာသူကဝါတယ်လားဒီဖုန်းကကြည့်တာမဝါပါဘူးမြတ်ကိုဟုတ်တယ်ကျေးဇူးပါတော့အမ7 7ပါနော်7 8 sit ပြတ်သွားပါเนาะ8 sit နဲ့လို့8 sit ပြောင်းကလေးပြောင်းတော့ queen change တော့ကြည့်ပြ8 sit ပါဘာလို့ sit မှာ sit တင်ရတဲ့ blue ကတော့ shot မှာတော့ 8 sit ပါ 8 sit ပါဟုတ်ကဲ့ပါကိုငင်းညအောင်ဟေးထူတာပါနော်ဟုတ်ကဲ့ဘုရားရဲ့ကျေးဇူးမဝါပါဘူးရှင်ဟုတ်ကဲ့ပါကိုကဲပြန်ဆောင်ပါကြည့်လိုင်းရောက်ပဲဖြစ်မှာเนาะကိုလိုဘကလိုင်းနည်းနည်းလေးသိခံပြီးကြည့်ပေးပါလိုင်းရောက်ရင်ကိုလိုဘကလိုင်းရောက်ပဲဖြစ်မှာเนาะနည်းနည်းလေးသိခံပြီးတော့ကြည့်ရှုပေးပါအားလုံးကျေးဇူးတင်ပါတယ်เนาะအားပေးရတယောက်စီတိုင်းစစ်8ပါဗျာမစစ်8ပါเนาะကဲလာတယ်တစ်လုံးမိွာပါပြီတော်စင်းမိွာပြီเอ้ยเสร็จป่ะเนาะอ่ะครับซาเบจ18ป่ะเนาะดาดีป่ะแล้วตัวนี้ไม่ติดอยู่จ้ะตัวนี้ติดจ้ะเมจิมาเปียกๆนะดูมาติดอยู่นะเอามาเลยบายกูวินเล่นมาเองอเล่นอกုံเต็นท้าไปอ่ะมาเนาะกูบักก็จะอกုံเต็นจี้ไปมาเนาะ8 10ครับ8 10มา8 10ป่ะครับเฮ้ยแมตช์แคทป่ะเนาะอแมตช์9 10ขึ้นป่ะครับเนาะโอเคบูดายเจซุติมาเนาะ79 79ဟောပါရဲ့မတ်တက်ဘူးအားရတယ်ချစ်တယ်ဟောတဲ့ကိုဒီအမ79ပါနော်ဟုတ်ပါနော်79ဖြစ်သွားပါပြီကိုကြီးရေကျွန်တော်ပွဲပြူးလာတယ်ဘူမာဘူမာတော့အချက်ကလေးစတွဲတယ်ပြောနော်တော့ပွဲပြူးကိုစပြီးတော့ဟောစစင်ကိုလည်းကိုယ်လည်းလိုက်တယ်နဲ့တွဲဆောင်တဲ့နေရာမှာတွဲဆောင်မှုတွေတော့အများကြီးပြည့်စုံနေရတယ်အကိုရဒီဘက်မှာအကုန်လုံးကြည်ပါရဲ့နော်ကိုဖုန်းလည်းကောင်းပါလေလို့ဆဲပေးပါကင်မရာ resolution နဲ့လည်းအကုန်လုံးချိန်ပြီးပါပြီနော်ဟုတ်ကဲ့မျိုးအောင်ကြီးကျေးဇူးပါနော်အဘင်လာလည်းမိွာပါပြီ။ဟောပါရဲ့။ဟောပါလား။အမတ်7လက်ပါနော်။ဟောပါရဲ့။ဒါဘာကြီးရဲ့သဘာနဲ့ညက်ထုတ်လိုက်တာနော်။သဘာနဲ့ပဲ။ဆက်တော့တွေ့ပြန်တယ်။7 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 7
แกกูซวยเนาะตอเซซาเป็ดบ่ล่ะซิเมียเย้เย้เฮ้เอามาเลยครับเซ็นตัวเนี่ยมาแล้วเอรี่อัพตาเลยสวยตัวนำ10อ่ะ12มาเนาะกูกูซวยแท้นำ10อ่ะสต็อกกิน12มาเนาะ11 7มาเนาะไอ้ตะบี้ตัวเดิมก็7มาครับพี่เป็นมาเฟลีย์ก็5มาครับนี่ออกมาเฟลีย์นี่จะขึ้นเนาะเนาะเนี่ยปวยก็มานะมาป่าวปวยสิกูว่าเนี่ยပြီးသွားပြီနော်ဟုတ်ပါရဲ့ဗျာဒါဘလူးဒရော့တစ်လုံးပြီးသွားပါတယ်နော်ဒီကောင်ကဒီကောင်ကတန်းပြီးသွားတယ်ဗျာဘာလို့ဆောက်လဲဘာလို့ဆောက်လဲနော်ဝါ7ပါနော်7 7ဒီနေ့ကစင်တော့ဘောတော့ရည်7 11နော်ဒီဆိုရင်တော့7 11ဝါမှာပါနော်ရန်မျိုးမျိုးကောင်းတယ်ဆိုတာနော်ဒီဆိုရင်တော့ကျွန်တော်တို့အားဖြင့်စားပြပါမယ်။တေးရီးရပါမယ်။ဟုတ်ကဲ့။ဆက်ပြ။ဟောင်းပါတယ်ဗျာ။ဘာကြီးရလဲ။ဒီကတော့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 ဘလို့ပြရနော်ဒီဘလို့စရောစပြီးခက်တဲ့ပမာဝဆုံးပွဲဖြစ်တာနဲ့ရည်သူရဲ့ဟုတ်တယ်စိတ်လှုပ်ရှားနေရလားဒါမှမဟုတ်ခုခုပဲနော်ဆုံးတဲ့နေ့ကတော့ကျွန်တော်တို့တိရတယ်ဗျဟုတ်တယ်ဘယ်အဲ့တော့ဒါကစက်ဒဲဒဲမှာဗျ7 11ဒီတော့တန်လျာကိုအောင်နဲ့တွဲတဲ့ပုံလေးပါ။ဟုတ်ပါပါ။အော်မဂါဘာကြီးပြရိုက်ဖက်ဘတ်သွားတာပါနော်။အောင်လေးနဲ့မပြေးဘူးလေ။တော်သေးစားတဲ့လုံးလုံးဘာကြီးပြရိုက်။ဒါပြရဲမှုလား။ဆက်ပွဲအောင်လို့မရဘူး။ဆက်ပွဲကြည့်ဝဲလေးပါနော်။အာမိရမယ်ချင်မမိလို့ဘာကြီးအော်ထုတ်လိုက်ပါပြီဘာကြီးအားမလို့အားမိရဖြစ်သွားပါလေဗျာတက်ခုပဲလေးမိုးပါဘူးနော်ဘာကြီးဖြစ်ဖြစ်ဟောတော့ဒီဘယ်နဲ့ဆောင်းလို့ဒီခန်းနေရောဘာကြီးဖြစ်ချင်လို့ဥစ္စာဒီဆက်ပေါ်တွေ့ရနော်လဲပါဆဲပါမှာနော်ဘယ်လေးอ่ะတန်ဇက်ဘယ်လေးပါเนาะဘောလုံးမြေဘယ်လေးပါเนาะကိုအောင်လုံးနဲ့တွေ့တယ်ဘယ်မှာအတိအကျနေလဲကျွန်တော်လည်းမသိပါဘူးเนาะသိပြီဗျာเนาะဟုတ်ပါတယ်ကြောက်เสียကြားရင်လည်းတွေ့တာပါပြီးသွားပြီဘာကြီးမိသွားပါပြီဟိုကမိတယ်လို့ဆိုတော့ဆောမိသွားထပ်မိသွားပါဘာကြီးဟုတ်ပါတယ်ဘာကြီးနှလုံးသက်တိုက်မိပါတယ်เนาะအောင်သွားခဲ့ပါတယ်ဒီဆိုတော့ W ထောင်းသွားခဲ့တယ်အမအဲ့အလဲလမ်းဖြစ်သွားပါတယ်နော်လဲလမ်းနော်အဲ့လဲလမ်းပါအဲ့လဲလမ်းဒီလာရဲ့ဒီဆောင်ကိုဆောင်းပါရဲ့ဆက်တားရောက်ခေါ်တဲ့ချိန်လေးမှာဒီငါပါကိုကြီးလို့ရှင်းပါတယ်လို့ခေါ်ကအလင်းလေးနဲ့တင်ကြည့်ပါနော်ဒီဆောင်ကိုကောင်းပြီတော့တရုတ်ရုပ်မင်းသားနဲ့ပြပါဦးဟုတ်ကဲ့ပါကိုမျိုးဝင်ဘာကြီးကဥဆောင်ပေးတယ်ပါ
ပါဘင်းများများអော်ပြီးပါកាជីហូកែបាဟုတ်ကဲ့မောင်နဲ့သူကအားကြတော့နိုင်ပါပြီဒီမှာလည်းပယ်လေးကိုပို့ပြီးတော့ခြေတွေကတွေ့ရတယ်လဲပြီးအိပ်ပါပါမလဲပါအိပ်ပါပဲနော်ကဲဒီဆိုရင်တော့ကိုဝဦးမင်္ဂလာပါနော်ကိုဝဦးကဘလူးဆယ်ကြီးတလုံးတက်သွားတာမှာတွဲအမတ်တမတ်ရရှိသွားပါတယ်နော်ဟုတ်ကဲ့ကိုပြည့်ရင်းစုပါနော်တော့ဆရာပြနေတယ်အမတ်တွဲအိတ်ပါနော်အိတ်တွဲပေါင်းရတယ်ကဘလူးပေါင်းပါပါလေပေါင်းရတဲ့အိတ်တွဲပါโอเคครับขอบคุณครับเนาะไซน์เล่ชี้กองเนี่ยครับโอเคเบเล่ดรอปตะลงมีตัวไปเนาะอายุมีตัวแก่เนี่ยเนาะมา9ต้วยป่ะเนาะเออคือส่วนเนาะ9ต้วยป่ะอาทิตย์สามเข้ามาเลยครับด้วยนายมาครับอะแม่ด้วยนะเข้ามาเลยเบลี่ครับพกชื่อนี่สักถั่วเลยเนาะเอาเนี่ยมาขับมาเลยเนาะทีเนี้ยเซยเนี่ยเบลีเนี่ยผิดตัวแล้วครับไปพออ่ะแหละเมียมาเลยครับอย่าพออ่ะไม่รู้จะถั่วลาไปเนาะโอเคป่ะจนแล้วผ่านยอดโกอุปริตตะป่ะเนาะโอเคเบลีโดนเต็นได้แล้วโอเคป่ะนี่สิเวลาเนี่ยมีเลยครับไปมีว่ะอย่างนี้อ่ะโตซิก้าวมาเลยจ้าโตซิอำมัดตัดตัวไปนี่คือเราโฮสเลยแม้อยากชิดตัวไปเนาะห้องไหนมาพะห้องไหนมาเนาะก้าวมาเลยพะโตซิซะเบตะลงปอกว่ะเลยพะเพชรชิดตะลงว่ะเนาะแลปอยไหนมาพะก็มาเลยครับซาเป็ดนล้งเลยตอเต้ซาเป็ดเนี่ยซ้องตัดตัวไปเนาะคุณลุงอัพเดตทิชชู่อัพเดตปริตัตเตียงสีซายเจซุติมาเนาะเนาะซับปวยกองนี้ดิชิงเลยล้วนไปออกมาเนาะกูอะลองเจซุติมาเด้อลูกไปเลยวางมาชิง